ူတော့မတူဗျာအမုံမတီကြတော့ဒီလမ်းကြောင်းတစ်ခုပေါ်မှာခက်မှန်မှန်ရှောက်နေတဲ့လူတယောက်ပေါ့နော်စူးစမ်းနေတဲ့လူတယောက်ဥမာကိုကိုလိုပေါ့နော်အဲစားပါအခုဆိုလို့ရှိရင်ဒါကတော့လမ်းလွဲကန်ဒီဒီကားထဲမှာကြတော့လူငယ်တယောက်ဒါပေမဲ့သူကကြတော့ဟိုအမုံမတီကာရက်တာနဲ့တော့မတူဘူးပေါ့နော်ရှောက်နေအမှန်အောင်ရှောက်နေတဲ့လမ်းလူတယောက်ဆိုပေမဲ့လည်းတချို့နေရာတွေကြောင့်လောကမှာအစိတ်ဖြစ်နိုင်တယ်ဆိုတော့ပြောချင်တာပေါ့နော်အစိတ်ဆိုတာဘာကြောင့်အစိတ်လဲငွေကြောင့်အစိတ်လားလူကြောင့်အစိတ်လားအမျိုးမျိုးကြောင့်ပေါ့နော်ဟိုတတိဆန်ကြောင့်အစိတ်လားဆိုပြီးအစိတ်တွေမျိုးစုံနေအောင်မှာအစိတ်တစ်မျိုးတော့ဖြစ်လာမှာပါကာရက်တာတွေပြောင်းယူဖို့ကျွန်တော်တို့ကခုနတေးဥဆောင်ဆိုတဲ့ခေါင်းစဉ်အောင်မှာရှိနေတဲ့အတွက်ပွားယူရမယ်ပြောင်းယူရမယ်လို့မင်းမွေးရတင်းခဲ့ဘူးပဲအဲ့အတွက်ဘယ်ကာရက်တာလာလာကျွန်တော်ဒီအကောင်းဆုံးပြအောင်တော့စူးစမ်းမယ်လို့တွေးထားပါတယ်ဒီကာရက်တာဆိုလဲကျွန်တော်တို့ challenge တစ်ခုဖြစ်တယ်စိန်ခေါ်မှုဖြစ်တယ်ကျွန်တော်ပုံမှန်တကယ်ကြွရှောက်လန်းခဲ့တဲ့အရာတွေနဲ့ဟို 100% မဟုတ်တာ 40% လောက်ကတူနေတဲ့အရာလေးရှိရတဲ့အတွက်ဒါကိုကိုဘယ်လိုပွားယူမလဲဆိုတာတွေးထားပါတယ်ဟုတ်ကြိုက်တယ်ဗျကျွန်တော်ကိုယ်တိုင်လည်းဒါမြန်မာလူမျိုးတယောက်မြန်မာပြည်မှာနေတဲ့လူတယောက်ဆိုတော့မြန်မာတိုင်းရင်းသားအမျိုးစုံကိုကျွန်တော်သဘောကျတယ်ကျွန်တော်အဲဒါဖက်ကက်မှာတချင်းသွားဆိုရင်လည်းပေါ့နော်မြစ်စုံမှာအရင်ရောက်ကြည့်တယ်ဒါဗမာပြည်ရဲ့အသင်းနှလုံးမြစ်စုံတစ်ခုမှာဟိုကိုသွားပြီးတော့ဒီတိုင်းတောင်ဝစ်စုံလေးနဲ့ရိုက်ရတဲ့အတွက်လည်းပျော်တာပေါ့နော်ဒါဆိုရင်ကျွန်တော်ကပြီးတော့ခီးတော့တာဝါသနာပါတဲ့သူတယောက်ဆိုတော့မြန်မာပြည်ဟိုချီချီကျကျပြောလို့ရှိရင်ကျွန်တော်ကမြန်မာပြည်ကိုဟိုဒီခီးတော့လုပ်ငန်းကိုကျွန်တော်ကိုယ်တိုင်လည်းတက်နိုင်တဲ့နေရာတစ်ခုကနေပတ်ဝန်းကျင်နဲ့ပတ်ဝန်းကျင်တဲ့အတွက်ကျွန်တော်ရောက်ရင်ရောက်တဲ့နေရာမှာကျွန်တော်ရောက်တယ်လို့ခီးသွားတယ်ပြီးကျွန်တော်တိုင်းတောင်ဝစ်စုံလေးနဲ့ရိုက်တယ်ပြီးလို့ရှိရင်ကျွန်တော်နိုင်ငံခုဆိုလို့ရှိရင်ကျွန်တော် VN ပြန်လာလို့ရှိရင်ကျွန်တော်အဲဒါငါတို့နိုင်ငံကဒီလိုဝစ်စုံလေးရှိရဲဆိုတာမျိုးတွေဒီလို culture ရှိရဲဒီလိုပုံစံမျိုးတွေရှိရဲဆိုတာကျွန်တော်ကပြကျင်တယ်ပြကျင်တဲ့အတွက်လည်းကျွန်တော်ကဘယ်ခီးပဲရောက်ဟိုမြစ်ဆုံဆိုလို့ရှိရင်ဖက်ကနဲ့မြစ်ဆုံကဆိုဝေးတယ်ဒါပေမဲ့ကျွန်တော်မြေကြီးနားကိုရအောင်သွားတယ်ဟိုတပ်ပုံလေးရိုက်တယ်ကျွန်တော်တို့တွေ့ရောက်ရခဲ့တယ်ပေါ့နော်အဲ့လိုပဲမြန်မာပြည်မှာရှိရဲတချို့နေရာလေးတွေကိုကျွန်တော် promote လုပ်ချင်တယ်ဟိုအခွင့်ခါတင်လို့ရှိရင်လည်းကျွန်တော်လုံအောင်ပဲပေါ့နော်ကျွန်တော်ကိုယ်တိုင်အားဆိုင်နေတယ်ပေါ့ဆိုကျွန်တော်အရန်ခီးသွားတာအရန်ယူတွတ်တယ်သူဆိုတော့ခုနကမေးသလိုပေါ့နော်မြန်မာပြည်ရဲ့တနေရာလုံးမှာရှိရဲတိုင်းဒါမျိုးပေါင်း135မျိုးပေါ့နော်ရှိရဲအိုးဆောင်နေကုန်လုံးလာဝေဘူးကျင်တယ်အခုကျွန်တော်အခုစားရမယ်ဇာရုပ်ရှင်ကားယူလဲအပေးကြပါဘူးကျွန်တော်ထွက်မယ်ဇာလန်းတွဲရေးရှိလို့ရှိရင်လဲဟိုအပေးကြပါဘူးကျွန်တော်ဒီ MRT 4ကနေပြီးတော့ကျွန်တော်ဇာလန်းတွဲရားကြီးလဲရိုက်ထားပါသေးတယ်အဲ့အတွက်လဲထွက်လာလို့ရှိရင်အပေးပါအောင်ဝေပန်ပေးပါအောင်လို့ပြောချင်ပါတယ်ပရိသတ်ဒီကော်လောကိုအဲနှစ်တက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့အတစ်တစ်တွေနဲ့ပြောနိုင်ပါစေအတစ်တစ်တွေဆိုတာလူတစ်ကိုပြောမှာပေါ့နော်ဟိုစိတ်တစ်လူတစ်နဲ့ပြောနိုင်ပါစေလို့ပြောတာပါဘာသာအချစ်တစ်တွေကိုပြောတာတော့မဟုတ်ဘူးပေါ့ပြောတဲ့တင်နဲ့ပြောနိုင်ပါသေးလို့ပြောတာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်